ရန်ကုန်တိုင်းဒေသကြီးတန်လင်းမြို့နယ်ရှိတန်လင်းတဘောဝတရားရိပ်သာကို2008ခုနှစ်မှာစတင်ဖွဲ့စည်းခဲ့ပါတယ်။ရခိုင်က45လမ်းရှိ YMCA ဘေးတက်ခတ်ရှိခန်းတွင်စတင်ဖွင့်လှစ်ခဲ့ရာလက်ခံနိုင်သည့်လူကြီးတွေထဲကျွလွန်လာမှုကြောင့်တန်လင်းတဘောဝတရားရိပ်သာကိုထပ်မံဖွင့်လှစ်ခဲ့ခြင်းဖြစ်ပြီးစေနာရွာအပါဝင် A က80ကျော်ကျေဝန်းကြီးဘူဘွား1000ကျော်နဲ့မကျဲမာတဲ့ဘူဘွား1000ကျော်ရှိတယ်လို့သိရပါတယ်။စတင်ဖွင့်လှစ်ကစတွင်ကိုယ်ပိုင်လုပ်ငန်းကဲ့သို့လှုပ်ဆောင်ခဲ့ရာမှနောက်4ခုနှစ်အရောက်တွင်မီဒီယာများလွတ်လပ်စွာရေးသားခွင့်ပြုခဲ့ရာမှမီဒီယာများကတဆင့်ပြည်သူလူထုကြားသို့ပြန့်နှံ့သွားခဲ့ပြီးစေတနာတရားတရားဖြင့်ဝဝင်လူရန်ခဲ့ကြရမှတစကိုကြီးချစ်တွေနိုင်ခဲ့ရာမြန်မာနိုင်ငံတစ်ဖွဲ့တွင်တရားရိပ်သာပေါင်းကြားချုပ်ကိုလည်းဖွင့်လှစ်နိုင်ခဲ့ပါသည်။တန်လင်းသဘောဝတရားရိပ်သာတွင်ဘူပွားများအတွက်နေရေးထိုင်ရေးအပြင်မြေစည်းကြီးမြင့်မှုအင်္ဂါစည်းကြီးမြင့်မှုကြောင့်မိသားစု80 80ခန့်မှာနေရာအကူအညီတောက်မှုကြောင့်စေနာရွာကိုလည်းအကောင့်ထည့်ဖော်ပေးခဲ့ရာလက်ရှိတွင်မိသားစုပေါင်း3000ကျော်နေထိုင်ရရှိပြီးတေကူမြို့နယ်တွင်လည်းဧကတရာကျော်ကိုစေနာရွာအဖြစ်တည်ဆောက်ပေးခဲ့ရာအင်ဂျီ1000ကျော်နေထိုင်နေရလို့လည်းသိရပါတယ်။ဒီစနစ်အတွင်းမှာတည်ရာက1300ကျော်လောက်ရှိတယ်။ဒီမှာခဏခဏဆုံးတယ်။ဒါပေမဲ့ကြောက်စရာမကောင်းဘူး။ရွာထဲမှာဆိုရင်ခဏခဏဆုံးရင်လူမနေရတော့ဘူး။ဒီမှာကတော့နေလို့လည်းကောင်းတယ်၊တည်လို့လည်းကောင်းတယ်။လွတ်လွတ်လပ်နေလို့ရတယ်၊လွတ်လွတ်လပ်တည်လို့ရတယ်လို့ဘာဝတရားရိပ်သားဆရာတော်ကြီးအရှင်ဦးဥတ္တမသာမှအခုလိုမိန့်ကြားခဲ့ပါဗျ။စေနာရွာက300လောက်ရှိတယ်။အလုံးစုံ80ကျော်ရှိတယ်။ဘဝတော့ပြောင်းတထောင်ကျော်ရှိတယ်လူမမာလည်းတထောင်ကျော်ရှိတယ်ဒီစနေနေ့မှာဆုံးသွားတာက1300ကျော်ရှိဒီမှာခဏခဏဆုံးတယ်ဒါမှလည်းကြောက်စရာမကောင်းဘာလည်းမှဆိုရင်ခဏခဏဆိုရင်တော့မတည်ရတော့ဘူးဟောဖြစ်တယ်ဒီမှာတော့ရေလို့လည်းကောင်းတယ်တည်လို့လည်းကောင်းတယ်အဓိကကတော့ဒီမှာဒီကောင်ကတင်းကြမ်းရှိတယ်အဲ့ဒါကြောင့်ဒီနေရာကိုရေးရတယ်ဒီနေရာမှာကစစ်တပ်ရှိတယ်ပေါ့ပြီးတော့အခြေပိုင်းတက်လို့ရှိရသလားရရွာကြီးကြီးမားမားမရှိဘာမှမမြင်ရရမဖြစ်သေးတဲ့နေရာပေါ့အစိုးရဆိုတာကျတော့လေအစိုးရဆောင်နေရသူသိမမြောက်ဘူးအဲ့ဒါကြတော့ပုံမှန်မြတ်သွားတော့အဲ့ဒါကြတော့ဘာမှမဖြစ်နေလို့လေဒီနေရာကိုတွေးရတကယ်ကောင်းမှုကုလို့လေလွတ်လပ်လပ်လုပ်လို့ရအောင်လွတ်လပ်လပ်တည်လို့ရအောင်လွတ်လပ်လပ်တည်လို့ရအောင်အဲ့လိုတွေးပေါ့အဲ့ဒါဘာမှမတွန်းတဲ့တည်တော့အဆင်ပြေတော့တွန်းတဲ့နေရာတည်းဟာဆိုဟိုကပြေးရမှာဒီကချက်တယ်ဒီလိုလူတွေလူနိုင်လူသေးတွေကိုတဘောမကြအောင်အဲ့လိုမရှိသေးလို့လည်းဒီနေရာကိုပြင်ပြီးတော့ကြိုးစားတာကြိုးစားရင်တကယ်လည်းကောင်းမှုလို့လုပ်လို့ကောင်းတဲ့နေရာကိုပြီးတော့ဖြစ်လာတာပြောရရင်တော့မကောင်းဘူးဒါပေမဲ့တကယ်ကျတော့တကယ်လိုအပ်တယ်တည်ဖို့ဆိုတာလည်းတော်တော်လိုလားတည်ဖို့နေရာနေရာလည်းတော်တော်လိုလားတည်ကြနေရာမရှိဘူးတည်ရမှာလည်းတည်လို့ကောင်းတဲ့နေရာပေါ့တည်ကြရတယ်ဒီလိုကောင်းတဲ့နေရာပေါ့တော့ဒီလိုတရားရိပ်တာတော့ဒါတည်လို့လည်းကောင်းတယ်ပေါ့ဒီလိုလည်းကောင်းတယ်နေရာတရားတန်ခါရည်ရတယ်ဆိုတော့အဲ့လိုနေရာတွေကလည်းတကယ်လိုအပ်တယ်ဆက်ပြီးနေကြားမှာပါလူမျိုးတုံ့ပုံခွင့်ရရပါဆရာတော်ခွင့်ရရဆရာတော်အများတော်လို့တော့အများရပါကောင်းမှုလို့ရှိတယ်လို့ရပါတန်လင်းတဘောဝတရားရိပ်သားကိုတသက်တသက်တွစ်ချက်လာမှုနဲ့အတူလူငယ်ဗော်လန်တီယာများကလည်းတက်ကြွစွာပါဝင်လာခဲ့ရာမိသားစုတစုလုံးစေရုပ်ကပါနှစ်မြို့ရည်ဆရာတော်ကြီးအပါလိုက်ပါဆောင်ရွက်နေခဲ့သူမကိခိုင်ကလည်းအခုလိုပြောပြခဲ့ပါတယ်ငယ်လေးရဆရာတော်တည်တာကိုကျွန်တော်ကိုရန်းလောက်ရတည်တာအဖေလည်းဆုံးသွားချိန်မှာဈေးဒုတိယချိန်မိထက်လောင်တော့အဲ့ခါကျတော့ဒီဆရာတော်တရားကိုလည်းငယ်ရနာခဲ့တဲ့ခါကျတော့တချို့ရောတော့ဆရာတော်ပြောရတဲ့စကားပေါ်မှာအရန်ဖိဖြစ်သွားတာပေါ့နှချုံကဘာလို့မှမသိလို့လူကြီးအိမ်ထောင်ပြကြရတယ်စကားတွေတင်ကြရတယ်ဘွဲတွေယူကြရတယ်ပြောအိမ်ထောင်ပြကြမသိလို့ဒီဟာဒီပရိုတီကြောင့်ဒီတိုင်းမဲ့လုပ်နေတာပေါ့ကို့မှာရတော့ဒီလမ်းလေးရှောက်လို့ရကိုလုံးနိုင်တဲ့ဟာတွေအများကြီးပဲဒီမှာကိုကူညီနိုင်တဲ့ဟာတွေအများကြီးပဲကိုလုံးနိုင်တယ်လို့လုပ်ပြီးတော့ကျွန်တော်ကကျတော့ဒီရိတ်တာမှနေတယ်ဟိုမျိုးရဲအိမ်ကြီးကြောင့်မှားလိုက်တာပေါ့အမေဆိုလို့ရှိရင်ဒီဟာကိုလုံးလိုက်တော့ဟိုရွေးချယ်တဲ့အချိန်မှာတော့အရန်ဖိအားရန်များပြီးတော့တရုပ်လဲတရုပ်ဆိုတဲ့ခါကျဒီလိုမျိုးလုပ်ဖို့ဘယ်သူကမှအားမပေးဘာပြောလဲဆိုအမျိုးတွေကဟိုမောင်မတွေကတိတ်ညာနဲ့ချီပြီးရှာနေတာပေါ့လားစေကိုကဒီလိုလုပ်မယ်ဆိုရင်ကိုကြံခဲ့မယ်ဆိုတဲ့ဟာမျိုးပေါ့ဗျာဒါပေမဲ့ရွေးလိုက်ရင်တော့အရန်ကိုမှတန်တယ်ဘာလို့လဲဆိုတော့အဖေကအတရားတွေအများကြီးသိခဲ့ဒါအမေတယောက်ပဲကြံတော့ရဆိုတော့လေမောင်မရှိတာဒီအောင်နှစ်ယောက်အမေရိကမှာနှစ်ယောက်ကဒီလိုဆိုတဲ့ခါကျတော့ဟိုပဒံဘလောက်ပဲရှိတာသိနေတဲ့30ရှာနေတယ်ကို့မိတရားမသိရင်လည်းကားပဲဘာလို့ဆိုင်လို့ဆိုတော့မနက်9နာရီနေ့ညမိုးချိုတဲ့ ठी လောက်ရတယ်6နာရီလောက်မှပြီးရလို့ဆိုတော့ကအန်နေဒီလို့လဲလို့လာအောင်အမေကလည်းတရားလုံးဝလုပ်လို့ရပါဘူးအမေကခုအမေရိကဆရာဆရာတော်ရိတ်တာမှာဟိုဆရာတော်ဘုရားဥစ္စာအကုန်လုပ်ပြအောင်နော်ကျောင်းကကျတော့ကြုံသမျှအကုန်လုပ်ပြီးရဲ့ဟိုဆရာတော်လုပ်သလိုပေါ့ဆရာတော်သူ့ရဲ့အိတ်ချိန်တွေကိုလည်းစွန့်ထားတယ်စားတဲ့ချိန်တွေကိုလည်းစွန့်ထားပြီးတော့မှဆရာတော် limitless လုပ်တာပေါ့နော်ဆရာတော်အဲ့လိုလုပ်သလိုပဲကျွန်တော်ရောက်လာသမျှတွေးသမျှလူတွေကိုအကုန်လုံးလိုအပ်တဲ့ဟာကိုအကုန်လုံးကူညီပေးရဲ့ဟိုသူ့ရဲ့ငါရဲ့ဆိုတာမရှိဘူးနော်ဒီမားရောက်ကောင်းတာလည်းရှိရဲ့မကောင်းတာလည်းရှိရဲ့ဆရာတော်ပြောဒါပေမဲ့ဓမ္မပေါ်မှာအခြေခံအဓိကလူတွေကအများကြီးက pride တွေလုပ်တယ်ဒါပေမဲ့ pride ဟာလုပ်ငန်းတွေပြတ်သွားတယ်ဘာလို့ပြတ်သွားလဲသူတို့ကဓမ္မပေါ်မှာအခြေမခံဆရာတော်လုပ်နေတဲ့
ยาเชียวมาชีอารมณ์ล้มไหลล้มไหลเรากู้ตัวยาวเนาะลูกเรียกเราเปลี่ยนลูกเชียนเราแต่เนี่ยเนี่ยมันเส้นเราเลยเสียร้อยเจ้าแต่เนี่ยเนี่ยเส้นเราลูกเรียกเราสบายกันนะเส้นเราที่พัฒนาชายลูกเราแต่เชนี่เดียวชาชาชาเราปีมาไม่พอเราไม่บอกที่มาเจ้าจะพาลูกเลยจะย้อนโอ้หวยไก่เนี่ยมาไทยดีเลยแต่ก็หัวกูเราเต็มมือเนี่ยตัวเลยเต็มดีแต่มันนักขนาดไหนเนี่ยมูชูเรียกที่ตัวเราเนาะ ที่เชื่อเราเนี่ยเราในยุคที่เส้นทางเดียวเดี๋ยวเราเนี่ยชนะเราเราปีว่าตัวเลยเชื่อเราเพียงเดียวไปมูลิมาที่เชื่อเลยอารมณ์มันเลยจะร้องว่าไหนเดี๋ยวเราจะโอ้อันนี้ชาจริงจริงเนี่ยต้องเราเนาะแต่เชิงตัวมีเมียเอาแต่ยานนายอารมณ์มันคงจะโอ้กูปีน่ามาชีเลยคือกูมีนายตัวเราคนเดียวเนาะอารมณ์มันคงจะต้องเชื่อเราเอ็งมาเชื่อเราเล่าเลยเราต้องเนี่ยชีวิตที่มาเนี่ยว่าเด็กก็ชื่อเสียงคนเดียวว่าเราจะมันยังไงเนี่ยเดี๋ยวเราจะมาเนี่ยว่าขน
是要开门。啊，手机换不来一台，我给你打毛将了。刚打的没地方，没就等绿皮油啊，绿皮油忙弄完了，你买了。对，要来了，看着呀，光十一万多个，有三十一万片么子，小片么子，也走到俺嘞，三幺幺那个叫我的闺女上学的，这个叫三幺幺的，我搞弄，都什么么，都么有那么年年的，来看我这搞弄就是小小的，我都弄下来，主要嘞是在那来的。啊，这个不行，谁顾得来的？我去到南昌路呀，我父母那个叫俺送上了。我来过呗，没来过，没来过呀，爸没来家过。现在我刚买钱，再说了，就是过呗，就了，就是过。တနင်္သာရီတရားကြိတ်တရေအလေးဘဟုအချက်ချဖြစ်နေသောကိုယ့်ဤကကျေဝန်သည့်နေရာတွင်လည်းပညာရှင်များဖြင့်ပလန်ချဆောင်လျက်ရှိရာခေတ်နှင့်လယောညီထွေဖြစ်စီမိအနည်းဆုံး၁၁ထက်ပါဝင်မိအစစ်မြစ်အထက်မြစ်ရိတ်တာတည်ပတ်စုံပညာရေးနှင့်ပတ်သက်သောအဆောက်အအုံနှလုံးအင်္ဂလိပ်စီတိုင်းစီစသည့်ပညာရေးဘောင်းဆောင်ဖြင့်ကုသလို့ရသောတရားစေရုံနှလုံးအစစ်မြစ်တရားရိတ်တာနှလုံးအင်ယာစီမံကိန်းနှလုံးနေဤကဝန်ကြီးရှိအများပြည်သူအသုံးပြုနိုင်သောပန်းချံဖျားတို့ကိုစစ်ရှိပီတပီမြေွက်တစ်ခွက်လင်းတကူသေးနှုံးပြတလ9,017လသွင်းကအများပြည်သူလူတက်မှုဖြစ်အကောင့်ထဲပေါ်ဆောင်ရွက်နေတယ်လို့လည်းသိရပါတယ်။ဒါအပြင်2018ခုနှစ်ဝန်းကျင်တွင်ပြည်တွင်းနာမကပြည်ပတွင်လည်းအချိန်ရလာကတရားဥပဒေများကိုအမေရိကန်တွင်၄ခုအီတလီတွင်၂ခုဗီယက်နမ်တွင်လည်းတစ်ခုဖွင့်လှစ်ရေးဆက်လုပ်စေတစ်ခုစင်ကာပူနှင့်မလေးရှားတို့တွင်တစ်ခုစီထပ်နိုင်ငံတွင်၈ခုဖွင့်လှစ်နိုင်ခဲ့တယ်လို့လည်းထပ်မံသိခဲ့ရပါတယ်။